ပါရှင်။လစ်စနာဆေးဖန် channel ကနေပြန်လဲကြိုဆိုလိုက်ပါရင်ကျမကတော့စာဖတ်သူခွန်ရှချုပ်ဖြစ်ပါရဲ့ရှင်။ဒီနေ့မှာတော့ခွန်ရှကဆရာကြီးမြတ်တန်းတဲ့ဘာသာပြန်ဆိုထားတဲ့20ရာစုနှစ်ကပ္ပခန္ဓဝင်ဝိတ္ထုတုများဆိုတဲ့စာအုပ်ထဲကလူရှင်ဤမွေးရမြေဆိုတဲ့ဝိတ္ထုတုလေးတစ်ပုဒ်ကိုဖတ်ပြပေးချင်ပါရဲ့ရှင်။တရုတ်စာရေးဆရာကြီးလူရှွန်1881 1936ရဲ့ဝိထုတုကိုပြန်ဆိုခြင်းဖြစ်ပါတယ်။လူရှွန်ကအစိုးရအမှုထံအရာထံပညာတတ်မိဘတွေကနေပေါက်ဖွားလာတဲ့လူဖြစ်ပါတယ်။ဖခင်တည်ပြီးတဲ့နောက်ကျေးလက်မှာရှိတဲ့ဆွေမျိုးတဦးအိမ်မှာသွားနေရင်ကျေးလက်ကဆင်းရဲသားတွေရဲ့တာသမီတွေဆင်းရဲငတ်ပြတ်နေကြပုံကိုတွေ့မြင်လာရပါတယ်။လူအဖွဲ့အစည်းကြီးမှာမတရားမှုတွေတစ်ဖက်ဆောင်းနေလုပ်မှုတွေကိုတွေ့လာခဲ့ရပါတယ်1902ခုနှစ်မှာလူရှင်ကဂျပန်ပြည်ကိုသွားပြီးတော့ပညာသင်ပါတယ်တရုတ်ပြည်သူတို့ယောဂထုပြောချိနဲ့နေကြတာကိုမြင်သည်၌တိုင်းပြည်အကျိုးကိုတတ်နိုင်တဲ့နည်းနဲ့တည်ပိုးမယ်ဆိုပြီးယူဆကဆေးပညာကိုသင်ယူပါတယ်ဂျပန်ပြည်မှာရှေ့စဉ်တုန်းကရုရှားဂျပန်စစ်ပွဲသတင်းတစ်ခုကိုကြည့်မိတဲ့အခါမှာလူရှွန်းရဲ့ဘဝလမ်းကြောင်းကလုံးဝပြောင်းလဲသွားပါတော့တယ်ဒီသတင်းကတော့ရုရှားဘက်ကဝန်တိုက်ပေးတဲ့တရုတ်အမျိုးသားတယောက်ကိုဂျပန်တို့မိလာပြီးတနတ်နဲ့ပစ်တတ်ကြပုံအဲ့ဒီလူသက်ပွဲမှာတရုတ်အမျိုးသားတွေကစိန်ပြေနှပြေကြည့်နေကြပုံတို့ကိုမြင်ရပါတယ်ဒီမှာတရုတ်လူမျိုးတွေရဲ့အောက်ကျနောက်ကျစိတ်ဓာတ်ကိုလူရှင်သွားပြီးတော့သတိပြုမိတယ်။အဲဒါကြောင့်မို့လို့တရုတ်လူမျိုးတွေရဲ့စိတ်ဓာတ်ကိုပြုတ်ပြင်ဖို့လိုတယ်။စိတ်ဓာတ်ကိုပြုတ်ပြင်လို့လင်းစေးသိပ်ပံပညာနဲ့မပြုတ်ပြင်နိုင်ဘူး။စာပေနဲ့သာပြုတ်ပြင်နိုင်တယ်လို့လူရှင်ယူဆတယ်။အဲဒါကြောင့်မို့လို့လူရှင်ကစေးပညာကိုဆက်မတင်တော့ဘဲနဲ့တရုတ်ပြည်ကိုပြန်လာခဲ့ပါတယ်။လူရှင်က1918နှစ်1926ခုနှစ်တွင်မှာဝိထုတော်ရီစာတန်းတွေကဗျာတွေကိုရေးသားခဲ့ပါတယ်။နိုင်ငံခြားစာပေတွေကိုလည်းဘာသာပြန်ခဲ့ပါတယ်။ဒီဝိထုတော်မှာလူရှင်က20ရာစုနှစ်အစတရုတ်ပြည်ကျေးလက်ဘဝကိုရေးဖွဲ့ထားပါတယ်။သူ့ဇက်ကောင်ကရန်တူးဆိုတဲ့လယ်သမားတဦးဖြစ်ပါတယ်။အဲ့ဒီအချိန်တုန်းကတရုတ်ပြည်ကိုနေချဲ့သမားတွေကျူးကျော်သွေးဆုံလျက်ရှိပါတယ်။စစ်ဘရင်တွေရဲ့ပြည်တွင်းစစ်တွေဖြစ်ပွားနေခြင်းဖြစ်ပါတယ်။တရုတ်ကျေးလက်ကမြေရှင်ကြီးတွေရဲ့သွေးဆုပ်မှုကိုခံနေရခြင်းဖြစ်ပါတယ်။လူရှင်ကဒီဝိထုမှာပျက်စီးချွတ်ချုံကျနေတဲ့တရုတ်ကျေးလက်ပျက်စီးမဲတို့ရဲ့ဘဝကိုတစ်စိတ်တစ်ဆောင်ဖော်ပြထားပါတယ်။မွေးရက်မြေခိုက်ခိုက်တုံချမ်းနေတဲ့အအေးဒဏ်ကိုရင်ဆိုင်ရင်းနဲ့မိုင်း900ကျော်ဝေးရဲ့ဇာတိမျိုးကျွန်တော်ပြန်ခဲ့တယ်မြို့ကကျွန်တော်ထွက်ခွာလာတာအနှစ်20ရှိပြီစောင်းရက်တို့ကုန်ကန်နီးအချိန်ဖြစ်ပါတယ်ကျွန်တော်မြို့နဲ့နီးလာတာနဲ့အမျှတနေ့လုံးနေဖွဲ့ဖွဲ့ဆွေကကောင်းကင်မှိုင်းအောင်လျက်ရှိပါတယ်အေးမြတဲ့လေကသင်္ဘောခန်းတွေကိုဝင်လာတတ်ပါတယ်ဝါရင်ရွက်ချားကနီးလူသူတိတ်ဆိတ်နေတဲ့ရွာကလေးတွေကိုတခါတရံမြင်ရတတ်တယ်လူရိတ်လူရောင်ဆိုလို့လုံးဝမမြင်ရပါဘူးရွာငယ်တွေကအုံမှိုင်းတော့ဝါကျင့်တော့ကောင်းခင်အောင်မှာတတိတည်းရှိနေကြပါတယ်ပတ်ဝန်းကျင်ကိုကြည့်ပြီးတော့ကျွန်တော်ရဲ့စိတ်တွေမှာတော့လွမ်းရမလို့ဆွေးရမလို့တမျိုးကြီးခံစားနေရတယ်ကျွန်တော်အနှစ်20လုံးလုံးစိတ်ထဲမှာဆွဲလန်းနေတဲ့အိမ်မဟုတ်တော့ပါဘူးကျွန်တော်အနှစ်20လုံးလုံးမြင်ရောင်နေခဲ့တဲ့အိမ်ကအခုကျွန်တော်မြင်နေရတဲ့အိမ်နဲ့လားလားမျှမတူတော့ဘူးဒါပေမဲ့ကျွန်တော်နေခဲ့တဲ့အိမ်ရဲ့ချမ်းမြေ့ဖွယ်ကောင်းပုံလှပတာယာပုံတွေကိုပြန်ပြောပါလို့ဆိုရင်ကျွန်တော်ပြန်မပြောတတ်ဘူးကျွန်တော်မှပြောစရာစကားလုံးမရှိဘူးအခုမှတော့ကျွန်တော်ရဲ့အိမ်ကကျွန်တော်မှတ်ဉာဏ်ထဲမှာကျွန်တော်မှတ်မိထားတဲ့အတိုင်းမဟုတ်တော့ပါဘူးအဲ့ဒါကြောင့်အထင်နဲ့အမြင်ကွာနေတဲ့အဖြစ်ကိုကြည့်ပြီးကျွန်တော်စိတ်ကိုကျွန်တော်ဖြေရတယ်ငါအိမ်ကငါကိုယ်ရေကဒီလိုပါပဲအရှင်တော်ကလည်းဒီလိုပဲ
အခုလဲဒီလိုပဲအခုလဲငါထင်သလောက်အိမ်ကစိတ်ညစ်ညူးစရာကောင်းနေတာမဟုတ်ပါဘူးပြောင်းနေတာငါအိမ်မဟုတ်ဘူးငါစိတ်တွေဒီတစ်ခေါက်တောပြန်တဲ့အခါမှာငါမှာတိမ်တလာဖုံးမနေတော့အမြင်ရှင်းနေပြီဒါကြောင့်အိမ်အသွင်ပြောင်းနေတယ်လို့ထင်ရတာဒီတစ်ချိန်ကျွန်တော်ပြန်လာခြင်းကတော့ကျွန်တော်အိမ်ကိုနှုတ်ဆက်ဖို့လာခဲ့တာဖြစ်ပါတယ်ကျွန်တော်တို့ဆွေစဉ်မျိုးဆက်နေထိုင်ခဲ့တဲ့အိမ်ကိုရောင်းလိုက်ပြီးဖြစ်တာကြောင့်နှစ်မကုန်မီဝယ်သူလက်ကိုလွှဲပေးရတော့မယ်ဒါကြောင့်ကျွန်တော်နှစ်ပေါင်းများစွာနေခဲ့တဲ့အိမ်ကိုနှစ်သစ်မကုန်မီနှုတ်ဆက်ရအောင်မယ်ကျွန်တော်မိသားစုကိုကျွန်တော်အလုပ်လုပ်နေတဲ့မြို့ကိုလည်းခေါ်ရအောင်မယ်နောက်တနေ့အာယုံတက်မှာတော့ကျွန်တော်အိမ်ပေါ်ဝါကိုဆိုက်ဆိုက်မြက်မြက်ရောက်ပါတယ်။အိမ်ခေါင်မိုးပေါ်က6တရောင်ရှိနေတဲ့တက်ကင်စာတွေကလေထဲမှာလှုပ်ရှားနေကြတယ်။အိမ်ကအိုမင်းလာပြီ။ဒီအိမ်ကိုကျွန်တော်ရောင်းရတော့မယ်။ကျွန်တော်တို့သားချင်းများအနက်တချို့ကတော့အိမ်ခွဲသွားကြပြီ။ဒါကြောင့်အိမ်ကြီးကအမြဲတမ်းလိုလိုတိတ်ဆိတ်နေတတ်တယ်။အိမ်ကိုရောက်တာနဲ့အမေကအိမ်ပေါ်ကနေကျွန်တော်ကိုထွက်ကြတယ်အသက်၈နှစ်ရှိတဲ့ကျွန်တော်တို့ဟွန်အားကအမေနောက်ကနေပြေးလိုက်လာတယ်အမေကကျွန်တော်ကိုမြင်တဲ့အခါမှာဝမ်းသာပါတယ်ဒါပေမဲ့စိတ်မကောင်းဖြစ်နေပုံရတယ်ဟန်ဆောင်နေတာကိုလည်းကျွန်တော်သိလိုက်ပါတယ်အမေကကျွန်တော်ကိုခရီးပန်းနေတာကြောင့်နားဖို့လက်ဖက်ရည်တောက်ဖို့ပြောတယ်အိမ်ပြောင်းဖို့တော့တခေါက်မှမပြောသေးဘူးကျွန်တော်မမြင်ဘူးသေးတဲ့ဟွန်းအားကခလန့်လန့်နေကျွန်တော်အကဲခတ်နေတယ်ခဏကြာတော့မှအိမ်ကိစ္စကိုစကားပြောရတယ်မြို့မှာအခန့်ငှားပြီးကြောင်းအိမ်တောင်ပရိဘောကတချို့ကိုလည်းဝယ်ပြီးကြောင်းကျွန်တော်ကအမေကိုပြောပြတယ်နောက်ထပ်ပစ္စည်းတွေဝယ်ဖို့အတွက်အိမ်ဟောင်းကပရိဘောကတွေကိုရောင်းရမှာဖြစ်ကြောင်းလဲအမေကိုပြောပြပါတယ်အမေကဒီအချက်ကိုသဘောတူတယ်။တချို့ပစ္စည်းတွေကိုထုတ်ပိုးပြီးကြောင်းရွှေပြောင်းရံမလွယ်တဲ့ပရိဘောကပစ္စည်းတစ်ဝက်လောက်ကိုတော့ရောင်းချပြီးကြောင်းအမေကပြောပြတယ်။ဒါပေမဲ့အကျွေးနည်းနည်းပပပေးစရာကြံနေသေးတယ်။အေးလေတရက်တန်သည်နှစ်ရက်တန်သည်လဲနားအောင်ပေါ့။ပြီးဆွေမျိုးတွေကိုလည်းလိုက်နှုတ်ဆက်အောင်။ပြီးတော့သွားကြတာပေါ့။သွားတာပေါ့အမေ။အော်ရန်တို့တယောက်ကိုလည်းသွားနှုတ်ဆက်ပါအောင်ကွယ်။အိမ်ရောက်တိုင်းမင်းကိုတမေးတဲ့မင်းနေရှာတယ်။မင်းနဲ့တွေ့ချင်တယ်လို့ပြောတာခဏခဏပဲ။မင်းရောက်မရက်ကိုတော့သူ့ပြောထားတာပဲ။ဘယ်အချိန်ပေါက်လာမလဲမသိဘူး။အမေစကားကိုနားထောင်နေရင်းနဲ့ကျွန်တော်မျက်စိထဲမှာအတိတ်ကရုပ်ပုံလွှာတစ်ခုကိုမြင်ရောက်လာပါတယ်။ပြာလဲတဲ့ကောင်းငင်ကြီးမှာရွှေလကြီးကထိမ့်ထိမ့်သားနေတယ်။ပင်လေတောင်ဆက်ကဖြူးနေတယ်တောင်ဆက်မှာပရင်းရောင်ဖရဲခင်းတွေကတမျောတခေါ်ချင်းရှိနေကြပါတယ်ဖရဲခင်းတွေအလဲမှာတော့17နှစ်17နှစ်သားအရွယ်တငယ်လေးတယောက်လဲမှာငွေပရက်ဆွဲပြီးသူ့ချစ်တော်ချားမှာလိတ်နေတဲ့ဖရဲသီးတစ်လုံးကိုကောက်ဆွာတစ်ချောင်းနဲ့ထိုးနေတယ်အဲ့ဒီတငယ်ကတော့ရန်တူးဖြစ်ပါတယ်ရန်တူးကိုကျွန်တော်စတွေ့ခဲ့တာအနှစ်30ကျော်ပြီ။အဲ့ဒီချိန်တော့ကရန်တူးက10နှစ်ကျော်ကျော်လောက်သာရှိပါဦးမယ်။ကျွန်တော်အဖေလည်းမဆုံးသေးဘူး။ကျွန်တော်တို့တွေလည်းအခုလောက်စီးပွားရေးမကျက်သေးသေးပါဘူး။အဲ့ဒီချိန်တော့ကကျွန်တော်ကလည်းမိဘအလိုလိုက်ပြီးတော့နှွယ်ဆိုးဆိုးနေစေဖြစ်တယ်။ကျွန်တော်တို့ရိုးရာပူဇော်ပွဲကိုဆွေမျိုးသားချင်းနဲ့တလဲစီအကုန်ကြခံပြီးလှုပ်လှည့်ရှိရာနှစ်ပေါင်း30ကျော်ရင်တလဲစီကြတတ်ပါတယ်အဲ့ဒီနှစ်ကတော့ကျွန်တော်တို့ကတာဝန်ယူပြီးတော့ပူဇော်ပွဲကျင်းပမယ်နှစ်ဖြစ်တာကြောင့်ကျွန်တော်တို့မိသားစုအတွက်အထွတ်အမြတ်ထားတဲ့နှစ်တစ်နှစ်ဖြစ်ပါတယ်နှစ်သစ်ပထမလာမှာရိုးရာနတ်ရုပ်တွေကိုပင့်ပြီးတော့ပူဇော်ပွဲတွေလုပ်ရတယ်ကတော်ပွဲပေးတဲ့အုပ်တွေကအရန်လှတာပဲလာပြီးပူဇော်တဲ့လူတွေလည်းများတတ်ပါတယ်အဲ့ဒါကြောင့်ကတော်ပွဲအုပ်တွေကိုအပြောင်အရှမရှိအောင်အဆောင်ထားရတယ်။ကျွန်တော်တို့အိမ်မှာဗျံကျစည်ရင်းငါးတယောက်ပဲရှိပါတယ်။ကျွန်တော်တို့နေမှာတော့စည်ရင်းငါးသုံးမျိုးရှိတယ်။
နှလုံးပေါက်လောက်တဲ့လူကိုချိန်ပြည့်စီရင်ငါနေ့လယ်ပိုင်းမှာဒါလောက်တဲ့လူကိုချိန်ပိုင်းစီရင်ငါနဲ့ကို့လေကို့လို့ပြီးနှစ်သက်ကိုပူဇော်ပွဲတွေမှာဒါလာလောက်တဲ့လူတွေကိုပြန်ကြစီရင်ငါလို့ခေါ်ကြပါတယ်ဒါကြောင့်ရိုးရပူဇော်ပွဲမှာလူတစ်ယောက်တည်းနဲ့မလုံလောက်ဘူးဒီနေရာမှာစီရင်ငါကကတော်ပွဲအုပ်တွေကိုဆောက်ရှောက်ထိမ့်သိမ့်မှုအတွက်သူ့သားရန်တူးကိုပို့လိုက်မယ်လို့အဖေကိုပြောတယ်။အဖေကသဘောတူလိုက်တဲ့အခါမှာကျွန်တော်ဝမ်းသာလိုက်တဲ့ဖြစ်ချင်းရန်တူးကြောင့်ကျွန်တော်မကြခဏကြားဘူးတွေကျွန်တော်နဲ့တက်တူရွယ်တူလောက်ရှိတယ်။ကျွန်တော်ကိုဝါထက်တဲ့နှစ်မှာမွေးတယ်။သူ့ရဲ့ဇာတာခွင်မှာဓာတ်ကြီး၅ပါးအနက်ပထဝီဓာတ်တစ်ပါးလုံနေတာကိုတွေ့ရတာကြောင့်သူ့အဖေကသူ့ကိုရန်တူးပထဝီဓာတ်လို့အမည်မဲ့လိုက်ပါတယ်။ရန်တူးကညွတ်ကွင်းထောင်တဲ့နေရာမှာအယံတော်တယ်။ငှက်တီမကြခဏမိတက်တယ်။အဲဒါကြောင့်ရန်တူးကိုခေါ်မယ်လို့ဆိုတဲ့အခါမှာကျွန်တော်ပြော့တယ်။ကျွန်တော်ကအတာကူးတဲ့အခါကိုစောင့်နေတယ်။အတာကူးရင်ရန်ကူးလာမှာပဲ။နှစ်ကုံလိုအမေကရန်တူးလာပြီလို့ပြောတဲ့အခါမှာကျွန်တော်ကဝမ်းသာအားရနဲ့ပြေးလာခဲ့တယ်။ရန်တူးကမီးဖိုထဲမှာရက်လျက်ရှိပါတယ်။သူ့မျက်နှာဝိုင်းပြီးတော့နှီးမြန်းတယ်ကောင်းပေါ်မှာအုတ်ထုတ်ပြော့ကလေးတစ်လုံးကိုစောင်းထားပါတယ်။သူ့ရှင်ဘက်ပေါ်မှာငွေပရက်ကလေးဆွဲထားတာကိုကြည့်ရင်သူ့အဖေကသူ့ကိုအလိုလိုက်တယ်လို့ထင်ရပါတယ်။ရန်တူးတယောက်ကျမ်းမာအောင်လို့အဆောင်သဘောဆွဲပေးခြင်းဖြစ်ပါတယ်။ရန်တူးကအရှက်အကြောက်ကြီးတယ်။ကျွန်တော်တယောက်ကိုသာလျှင်ရဲရဲတင်တင်ဆက်ဆံတတ်တယ်။ကျွန်တော်တို့ကြီးကြံရစ်တဲ့အခါမှာတော့ရန်တူးနဲ့ကျွန်တော်စကားလက်ဆုံကြတယ်။ဒါကြောင့်ချက်ချင်းမိတ်ဆွေတွေဖြစ်သွားကြပါတယ်အဲ့ဒီချိန်တော့ကျွန်တော်တို့နှစ်ယောက်ပြောခဲ့ကြတဲ့စကားတွေကိုကျွန်တော်မမှတ်မိတော့ဘူးဒါပေမဲ့အဲ့တော့ကရန်တူးပျော်နေတယ်မျိုးရောက်တာကြောင့်မမြင်မိုးတာတွေမြင်ရတယ်ဆိုပြီးကျွန်တော်မှတ်မိနေတယ်နောက်တစ်နေ့မှာတော့ကျွန်တော်သူ့ကိုငှက်ထောင်ခိုင်းတယ်ဟာမရောက်ဘူးဗျရန်တူးကပြောတယ်ညာဦးဘက်မှာနှင်းကားကြီးကြတော့မှငှက်ထောင်လို့လွယ်တာကျုပ်တို့တော့မှဆိုလို့ရှိရင်နှင်းကားကြီးကြပြီလို့နှင်းနေဖွေးနေတော့နှင်းနေကိုရှင်းမြေကြီးပြောင်ပြောင်မှာချင်းကြကြီးကိုဒုံးနဲ့ထောင်ထားတောင်းအောက်ကိုစပားစီတွေပတ်ငှက်တရားလာကောက်တော့ဘေးရနေပြီးကျိုးကလေးနဲ့ထုတ်ကိုဆွဲချလိုက်ရောဘာပြောကောင်းမလဲငှက်တီငှက်တီခါလဲရတယ်တောကျက်လဲရတယ်ဂျိုးသိမ့်လဲရတယ်ငှက်တော်လဲရတယ်ရန်တူးပြောတာကြောင့်နှင်းကားကြီးကြမဲ့ရက်ကိုကျွန်တော်မျှော်ရတယ်တကယ်ကတော့ခုချိန်ကတိတ်ပြီးတော့ငှက်ထောင်လို့မကောင်းဘူးဗျတဲ့အေးတယ်ရန်တူးကတခါပြောဘူးတယ်နှွေကြလို့ရှိရင်ကျုပ်တို့တော်ကိုလိုက်ခဲ့နေ့လေကျရင်ပင်လေကန်းဆက်ထွက်ပြီးတော့ခရုကခရုကလည်းစုံလို့ပဲအစိမ့်ရှိတယ်အနီးရှိတယ်ပြီးတော့ဝင်းကဆုတ်လည်းပေါ့တယ်ဂုံးကုန်လေးရအများကြီးပဲညနေကျတော့အဖေနဲ့ကျုပ်ဖယားခင်းနဲ့သွားမယ်ခမရလေးလိုက်ခဲ့ဗောဗျဖယားသေးတခိုးသွားဆောင်တာလားဟွန်းဟွန်းကျုပ်တို့စီမှာဖယားသေးကိုလူမခိုးပါဘူးလမ်းသွားလို့ရင်ငယ်တွေ့ရဖယဲခင်းနဲ့ဝင်ပြီးဖယဲသည်ဆွတ်စားတာပဲ။ပိုင်ရှင်ကလည်းဘာမှမပြောတိတ်ပေါ်တာပဲ။ဖယဲခင်းသွားတာဖြူကောင်တို့ရှင့်တို့ယုံတို့သွားဆောင်တာ။ညလာတာတာဖယဲခင်းတွေကဝါးတန်ကြားပြီးဆိုရင်ဖြူကောင်တွေ့ပြီးသားအောင်မေ။ကောက်ဆွာကလေးကင်ပြီးတော့တိတ်တိတ်ကလေးကတ်သွား။ဖြူကောင်ဆိုတာကိုအဲ့ဒီချိန်တော့ကျွန်တော်ဘာမှမသိသေးဘူး။အခုချိန်ထိလည်းကောင်းကောင်းမသိသေးပါဘူး။ဒါပေမဲ့ခွေးပေါက်စာကလေးလိုတတော်မျိုးဖြစ်မယ်လို့ကြိုက်တတ်လိုက်မယ်လို့ကျွန်တော်ထင်တယ်။အဲ့ဖြူကောင်ကမကြိုက်ဘူးလား။လက်ထဲမှာကောက်ဆွာပါသားပဲ။ဘာကြောက်စရာရှိလဲ။အနားရောက်သွားလို့ရှိရင်ကောက်ဆွာနဲ့လှက်ရရုံပဲ။ဖြူကောင်တိတ်ပါတယ်။လူနားရောက်လို့ရှိရင်ဖြူစူးတွေကိုချပြီးတော့လုံးလုံးဖြစ်အောင်လှုပ်ထားတယ်။လူချစ်တော့ကြားတွေကိုအတင်းတိုးဝင်လာတာပဲ။ဖမ်းဖို့လည်းမလွယ်ဘူး။လုံးထိုင်အမွှေးတွေကတိတ်ချောတာပဲ။လောကမှာဒီလိုအရာမျိုးတွေရှိလိမ့်မယ်လို့ကျွန်တော်တခါမှမသိခဲ့ဘူးပင်လယ်ဆက်မှာတက်တက်ရောင်လိုရောင်စုံလက်နေကြတဲ့ခရုကောင်နေလာတာတဲ့ညတွေမှာဖြူကောင်ဝင်တက်တဲ့ဖယဲခင်းနေဆရာတွေကိုလည်းကျွန်တော်တခါမှမမြင်ဘူးကျွန်တော်သိတာတော့ကုံစိမ့်ဆိုင်မှာရောင်းတဲ့ဖယဲသည့်တွေပဲဖြစ်ပါတယ်ချို့တို့ပင်လယ်ပိုင်းမှာငားပြန်နေလည်းရှိတယ်ချိန်နှစ်ချောင်းနဲ့ဖားတွေလိုပဲတိတ်ခုန်နိုင်တာပဲဒီရေတက်ပြီဆိုလို့ရှိရင်လေငါးပြန်နေအများကြီးပါလာတတ်တယ်။
ရန်တိုးရဲ့အုံနောက်ကဒီလိုအထူးအဆန်ဗဟုသုတတွေတုံမိထားရဗန္နာတိုက်ဖြစ်ပါတယ်ဒီလိုဗဟုသုတမျိုးကျွန်တော်တို့အတိုင်းဝိုင်းမှာမရနိုင်ဘူးကျွန်တော်တို့အတိုင်းဝိုင်းကဒီเจ้าတွေကိုနားမလည်ဘူးရန်တိုးကအပြောကျေတဲ့ပင်လယ်မှာကြီးပြင်းလာသူဖြစ်ပြီးတော့ကျွန်တော်တို့ကအိမ်တန်းရဲ့အထက်ကကောင်းကင်လောက်ကသာမြင်ဖူးကြသူများဖြစ်ပါတယ်ဒါပေမဲ့ရန်တိုးနဲ့ကျွန်တော်ကြာကြာမနေလိုက်ရဘူးအတကူးပြီးတဲ့နောက်မှာရန်တိုးတောကိုပြန်ရပါတော့တယ်။အဲ့ဒီခါမှာတော့ကျွန်တော်ငိုတယ်။ရန်တိုးလည်းမျက်ရည်တရှုပ်ရှုပ်နဲ့မီးဘိုတွေကမထွက်တော့ဘူး။သူ့အဖေကသွားခေါ်လိုက်တော့မှမီးဘိုတွေမှကုတ်နေရာကနေထွက်လာတယ်။နောက်ခါမှာတော့ရန်တိုးကကျွန်တော်ဖို့ခရုကုန်တအိမ်နဲ့ငှက်တောင်လှလှကလေးတွေကိုပေးလိုက်ပါတယ်။ကျွန်တော်ကလည်းသူ့စီကိုတစ်ချိန်နှစ်ချိန်လက်ဆောင်ပေးဖို့တယ်။ဒါပေမဲ့လူကိုယ်တိုင်ကတော့နောက်ထပ်မတွေ့ဖြစ်ကြတော့ပါဘူး။အခုရန်တူးအကြောင်းကိုအမေစီကနေကြားရတဲ့အခါမှာတော့ငငယ်ရအကြောင်းတွေကလျှက်စီးလက်တလို့လက်ခနဲပေါ်လာကြတယ်။ငငယ်ကကျွန်တော်တို့နေခဲ့တဲ့အိမ်တကြီးကိုလည်းကျွန်တော်သတိရတယ်။ဟုတ်လားအမေအခုရန်တူးရောဘယ်နေလဲ။ကျွန်တော်ကအမေကိုမေးပါတယ်။သူခမကစက်တဲနေပါတယ်ကွယ်။အမေကပြောပြီးတော့ပရင်းပေါက်ကနေအပြင်ကိုလှမ်းကြည့်နေတယ်။ဟောအမေတို့အိမ်တောင်ပစ္စည်းတွေကိုဝယ်ဖို့ဆိုပြီးတော့လူတွေလာကြပြန်ပြီတကယ်လဲဝယ်ကြတာမဟုတ်ဘူးလိရင်လစ်တလို့ဆွဲသွားကြတာအမေသွားကြည့်လိုက်အောင်မေအမေကအိမ်ပြင်ကိုထွက်သွားတယ်အိမ်ပြင်ကမိမတန်တွေကိုကျွန်တော်ကြားနေရတယ်ကျွန်တော်ကကျွန်တော်တူဟွန်အားကိုခေါ်ပြီးတော့သူ့နဲ့စကားပြောတယ်စာရေးတက်ပြီလားအိမ်ပြောင်းရမယ်ဆိုလို့ဝမ်းတာလားစသဖြင့်ပေါ့ကျွန်တော်တို့ကမင်းထိုင်းနဲ့သွားမှာလားဒါပေါ့ကွပြီးတော့လှင်းနဲ့တွားအောင်မလားဒါပေါ့ပထမလှင်းနဲ့ဟောဘကန်းကိုကူရမယ်အလိုတော်မုန်းဆက်ရှည်ကြီးတွေနဲ့ပါလားဆူးရှတဲ့အတန်တတန်ကိုကျွန်တော်ရုတ်တရက်ကြားလိုက်ရတယ်မောကြည့်လိုက်တဲ့အခါမှာကျွန်တော်ရှင်မှာအသက်50ခန့်မိန်းမကြီးတယောက်ခါထောက်ရက်နေတာကိုတွေ့ရတယ်သူ့မေယိုးကြီးတွေကကြန့်ခိုင်တောင့်တင်းနေနှခမ်းတွေကပါးတယ်ကွန်ပါတစ်တာတဲ့ကကွန်ပါတစ်ချောင်းလိုမျိုးခြေတော့ကိုချဲကရထားတာကြောင့်ဘောင်းဘီဝှထားကြောင်ကိုတွေ့ရတယ်။ကျွန်တော်ကဘာပြန်ပြောရမှန်းမသိဘူး။ငေါ့မမီးရလား။နေငငယ်တော့ငါထိန်းလာခဲ့ရတာပဲ။ကျွန်တော်ကြောက်နေတယ်။အဲ့ချိန်မှာအမေရောက်လာပြီးတော့ငါသာအိမ်ပြန်မရောက်တာကြာပြီမဟုတ်လား။အေးညီကိုဘယ်မှတ်မိပါတော့မလဲ။အမေကကျွန်တော်ဘက်ကိုလှည့်ပြီးပြောပါတယ်။ဟဲ့လူလေးမင်းတို့မမမေဘူးလားမျက်စောင်းထိုးအိမ်ကမက်ရန်လေတော်မိုးရောက်တဲ့မက်ရန်ကျွန်တော်မှတ်မိပြီကျွန်တော်ငငယ်တော့ကလမ်းထိပ်မှာတော်မိုးရောက်တဲ့မက်ရန်ဆိုတဲ့မိမတယောက်ရှိတယ်သူ့ကိုတော်မိုးမက်ရန်လို့ခေါ်ကြတယ်အဲ့ဒီချိန်တော့ကမက်ရန်မျက်နှာမှုန်နေအောင်တထားတယ်အဲ့ဒီခါတော့ကသူ့မေးရိုးတွေကဒီလောက်မကားပါဘူးနှခမ်းတွေကလည်းဒီလောက်မပါဘူးလို့ထင်ရတယ်ကျွန်တော်ငငယ်ကမြင်ရတဲ့မရရဲ့ပုံကတစ်ချိန်လုံးလုံးတော်မှုဆိုင်ထိုင်နေတဲ့မရရဲ့ပုံဖြစ်ပြီးတော့အခုမှတော့ကွန်ပါတစ်ချောင်းလိုခြေထောက်နှစ်ချောင်းကိုကားပြီးရက်နေတာကိုမြင်ရတဲ့အခါမှာကျွန်တော်ရုတ်တရက်မှတ်မိဘူးအဲ့ဒီအချိန်တုန်းကမရန်ကရုပ်ကလေးကလည်းတဏ္ဍယုတ်ပါရှိတယ်မှုံနေအောင်လဲခြေထားတယ်ဒါကြောင့်သူတို့တော်မှုဆိုင်မှာလူစီတက်တယ်ဒါပေမဲ့အဲ့ဒီတော့ကျွန်တော်ကခြားတိတ်မြတာဖြစ်လို့သူ့ကိုစိတ်ဝင်စားမှန်းတာမသိသေးဘူးအဲ့ဒါကြောင့်မလို့ကျွန်တော်သူ့ကိုလုံးဝသတိမရတော့အခုမက်ရန်ကခြေနှစ်ချောင်းခွဲရရင်းနဲ့ကျွန်တော်ကိုအထင်သေးတဲ့အကြည့်မျိုးနဲ့ကြည့်နေတယ်သူ့ကြည့်နေတဲ့ပုံကနပိုလီယံအကြောင်းကိုမကြားဘူးတဲ့ပြင်သစ်တယောက်ဒါမှမဟုတ်ဂျော့ချ်ဝါရှင်တန်နာမည်ကိုမကြားဘူးတဲ့အမေရိကန်တယောက်ကိုကြည့်ပုံမျိုးဖြစ်တယ်သူကကျွန်တော်ကိုခက်လောင်လောင်ပြုံးကြည့်ရင်းနဲ့ဘာလဲနင်ကငါ့ကိုမမှတ်မိတော့မဟုတ်လားမြို့ရောက်လို့သွေးကြီးမွေးကြီးဖြစ်ပြီးတော့တို့လိုတော်သူတွေကိုမသိတော့ဘူးပေါ့မဟုတ်ပါဘူးဗျာကျွန်တော်ကအထစ်ထစ်အငုံငော့ပြောရင်းနဲ့ထိုင်ရာကနေထလိုက်ပါတယ်နင်တို့ပြောင်းတော့အကျွင်းအကြံလေးပါလေတောင်းရအောင်လာတာဟေးအိမ်တော်ပရိဘောကလေဘာလေးပေါ့ဟေးနင်တို့မြို့ကြတော့ဒါကြီးလည်းတော့မှမဟုတ်ပါဘူးပြီးတော့တဲ့ရပိုးရတာလေတာဝန်ကြီးပါပြီးတဲ့နင်တို့လိုတထဲတွေကဒါမျိုးတွေမတုံးပါဘူးတို့စင်းရင်သားတွေဒါတထဲမဟုတ်ပါဘူးဗျာအခုပစ္စည်းတွေကိုပြန်ရောင်းမိမှအစ်စ်ဝန်နိုင်ပါပါ
Pali, ni ya wile jang ba lo mo lo la. Be ya la vi tate ma ho a ma li. Ma ya ga tong ya, a bian chua lo xin, lu xin ya chan ne wo ni. Ta tate ma ho lo ba li. Ma xin jian sa mo ni ba ni. Chano ma ba ma ma biyo nai no ve ni. Da chi de pa sa pei toa li. Pa xin chi de lu miang tic ka si ne la ve. Ka si ne la vi so lo xin, pa xin le tic su lo la ve. Ma ya an piyo re. Ma ya an di de kone piyo vi ro le chua toa li. Bien le ma a me tong ne le e go sak ne ka bi doi te te doari. E ni ye di ma sui miuri yao la viro no sa ja la jao e kan sa ka ha piyo ara ne pe a cheng go ni di. E te pa re a cheng gali ma ro to bu si ya li go to bu ten si ya li. E ni lo ne tong le ye a cheng go wa li. Ta nye ni ma ro ya di uru a chan chan ne jano le pe yi tan dao ni di. E cheng in pa wa ga chi dan ja ara jao jano le di lai di. Yodhya suro jano lan wari. Eri nao yukune tabi tu si jure. E de yaro da cham hobu. Yantu be. Tu yantu me che chen ti lai be me jano mya si re ma da ye ye mi ni re yantu mo hodo. Tu kana go wa a yin a te na sam ya ji ni re. Tu mya na wai wai ga a yin ga ni mye ni bi ro a ku pyo to wa thai mi pa ye re to ne bi. Bien le canse le dai te ma, ni gong ni can lo yare le de mari tong san a dai. Tu mia lo ni ga, tu pi mia lo ni lo miu, mia quen ni ni ye ga, ka mo mo pi ni ja vai. Tu gong ma, o to ka so so de longo sound hari. Ka ba ba gong ka inji de te le go wu ta ra jao, kai kai dong le ye shi bari. Tu le te ma, a to to ne, se de de chang go gain tari. Tu le du ya le, Ngi a chano mieng ghe wu re, ni ni ye ye pang pang ke ke lakali yi mo ho to. Kai bing te bing ya akhao lo miu, jian sha kwe an ni vi. Huan ta lo lo, chano pa biyo a ma nang mati ro. Hey, ya du! Ay lo be o nai ma ro re. Ngi ngi ga shi hao nang pi de gu, pa di si tong cha lai de lo miu, chano biyo biya chen ni. Do je tau ni a jao, nga biya ni a jao, kanyo ko ni, Piu gao ni jao, sara ni go jano mi jine. Tame me, aasi te ta de lo miu, jano basa ka saka de lo ma ma trapu. Yandu wa, dwe dwe ji yan ni de. Wan da jin, wan ne jin. Sari widana ri ya, tu mien da ma atin da po ni jari. Tu nakan ni ya, da yua yua lo ni. Tame me, atan aro tra ma lao. Atan jaro ma, lai le li za zwa ni. Siya. Kho baari. Jano da go long tong noari. Tu ne jano ja ma, ji gwe siya tu te re drangji, cha ni ja bi. Jano ba ma bia ma bio nai niu. Xiandu wa ana go le bi ro. He nga xian, siya o garo. So ga, tu nao ma bong ni e tange gali diya go xe u dong lai di. Leongay re ane na se ka nga yandu ye yo miu be. Tame me yandu tra bain ni a ta piu re. Tu le be ma ngwe be ya gali ro ma pao. Ta jino nge zong gong li siya. Yandu wa piu re. Lu re du re de ka ma me yao pu ro kali a jau ni re. Ame ga hon ane adu inbo a sen la re. Jino ro saka piu ni a ta ho jia han ne du ba re. A yi bè lè dè sa yà rè e bia. Yàn dù a bèo rè. Si a bè la mè su rò wàn dà lè dà bia. Amma lì, nì a gò lì u di lò yù dì mì nì zà mà nì. Nì nù a kà sà pà bè. Amma yà xuè miù su a bèo lè bà rè. Nè ngè rò a lù miù a gò lì lù bè kò bò. Ha, yì a lè bia, yà yà jà nì mà bò. Ho rò a kà lì su rò nà mì lè lù kò rà. Saka byo yin ne yan du wa tu ta nge yo kho bi ro chano garo khai ni. Da ba me khali ya shat da jao tu a phe nao ma twae kat ni. Oh, nga shan ne la. A me ya me de. Do a lu sain ni so ro shat ni han du ba yi. Ho a yi, twa, tu ne ka sa ni chi. Ho a ga yan du nao ma yan ni de nga shan go twa kho re. A yi ka cha ma nga shan shyo shyo shyu shyu pa twa ba re. Ame ya yandu wo gala thai ma thai khai lai de. Thabe me yandu wa yodriya ma thai wo.
တန်ကြာတွေ့ဝင်နေပြီးတော့မှမဝက်မရဲနဲ့ထိုင်နေ။အဲဒီနောက်အယိုးရှိစေးတန်ကြီးကိုနယံမှာလှမ်းထောင်ပြီးလက်ထဲကအထုပ်ကိုလှမ်းပေးတယ်။ဆောင်းနွေးဆိုတော့လက်ဆောင်ပေးစရာဘာမှကောင်းကောင်းမွန်မွန်မရှိဘူး။ရှိတဲ့ပဲဆန်ကလေးပဲယူခဲ့ရတယ်။ကျွန်တော်ကသူ့ရဲ့စီးပွားရေးအခြေအနေကိုမေးတဲ့အခါမှာရန်တိုးကခေါင်းယမ်းပြီးတော့မကောင်းပါဘူးကိုလေးရာအိမ်ရှိလူကုံအလုပ်လုပ်တာပဲငါရှန်အထက်ကငယ်ကောင်တောင်ဝင်လုပ်တာပဲဒါပေမဲ့မစားလို့ပါဘူးပြီးတော့အေးအေးချမ်းချမ်းလည်းမရှိပါဘူးဟိုလူကလည်းဆက်ကြီးတောင်းဒီလူကလည်းဆက်ကြီးတောင်းနေတောင်းသမျှပေးနေရတာပါပဲတယောက်လားဥပဒေတစ်မျိုးနောက်တယောက်ကတစ်မျိုးနဲ့စဘာလည်းတိတ်မကောင်းအထွက်တိတ်နေတယ်အထွက်ကောင်းပြန်တော့လဲသွားရအောင်ခိုခွန်ပေးရဒီခွန်ပေးရနေလက်ထဲဘာမှမကြံပါဘူးမယောင်းမြည်ရင်လည်းကို့မှာစားစရာမှမရှိတာရန်တူကခေါင်းကိုရမ်းမြဲရမ်းနေတယ်ပရည်တွေတွတ်နေပြီဖြစ်ပေမဲ့သူ့မျက်နှာပေါ်ကအကြုံးအခြင်တွေကလှောက်ရှားခြင်းမရှိဘူးကြောက်ရွံ့တရုတ်လိုခံစားချက်ကင်းနေတယ်ရန်တို့ရဲ့ဘဝကခါတိနာကြီးပွဲကောင်းတာဘာမှအငင်းထွက်စရာမလိုဘူးဒါပေမဲ့ရန်တို့ကသူ့နာကြီးမှုကိုမဖော်ပြတတ်ဘူးခဏအကြာမှာတော့ရန်တို့ကအယိုးရှိစေးတန်ကြီးကိုတိတ်ဆိတ်စွာဖြွာနေပါတယ်အမေကသူ့နဲ့စကားပြောကြည့်တဲ့အခါမှာသူ့မှာအိမ်လုပ်တွေကျန်ရင်ကြောင်းနောက်တစ်နေ့မှရွာကိုပြန်ရမယ်ဖြစ်ကြောင်းသိရပါတယ်သူတို့သားဖနနက်စာမစားရသေးတာကြောင့်ထမင်းကျန်းကျော်စားဖို့အတွက်မိဖို့ကြောင့်အမေကလွှတ်လိုက်တယ်။သူထွက်သွားတဲ့အခါမှာအမေနဲ့ကျွန်တော်ကရန်တူးရဲ့စင်ရဲမွဲတီလာတဲ့အဖြစ်ကိုကြည့်ပြီးခေါင်းယမ်းမိကြတယ်။သားသမီးများချင်းတယောခိုင်ချင်းအခုံအတုပ်ကြည်လေချင်းတပြများတောင်ကျန်ချင်းအရာရှိများနဲ့မြေရှင်များမင်းမှုချင်းစတဲ့အရာတွေအားလုံးကရန်တူးရဲ့အစီအသားတွေကိုဖြစ်ညစ်ဝါမျိုးပစ်ခဲ့ပြီရန်တူးရဲ့ဘဝကကြက်စီးထားတဲ့အလောင်းကောင်အချောက်လိုမျိုးခန်းချောင်နေပြီကျွန်တော်တို့တဲမသွားနိုင်တဲ့ပစ္စည်းတွေကိုရန်တူးကိုပေးပစ်ခဲ့မယ်လို့အမေကပြောတယ်သူကြိုက်တာသူရွေးယူပါစေတော့အဲ့ဒီညနေမှာရန်တူးကသူ့လိုချင်တဲ့ပစ္စည်းတွေရွေးတယ်ဇပွဲရှိနှလုံးကလထိုင်လေးလုံးဖျောင်းနိုင်တင်ခုံဖျောင်းနိုင်နေတဲ့ချိန်ခွင်တစ်လက်တို့ဖြစ်ပါတယ်မီးဘော်တွေကပြာတွေကိုလည်းသူ့ယူမယ်လို့ဆိုတယ်။ကျွန်တော်တို့အရက်မှာကောက်ရိုးကိုမီးဆိုင်ပါတယ်။ကောက်ရိုးပြာကတဲမြီမှာမြေဩဇာလှုပ်လို့ကောင်းတယ်။ကျွန်တော်တို့ပြောင်းသွားတဲ့အခါမှာအဲ့ဒီပစ္စည်းတွေကိုလှင်နဲ့လာတင်မယ်လို့ရန်တူးကပြောတယ်။ဒီညမှာတော့ကျွန်တော်တို့နှစ်ယောက်ရှေးဟောင်းစကားပြောကြပါတယ်။ဒါပေမဲ့လေးလေးနက်နက်တော့မဟုတ်ဘူးပေါ့။နောက်တနေ့မနက်မှာတော့ရန်တူးတို့သားအဖပြန်သွားကြပါတယ်။နောက်ကိုရဲ့အကြမှာကျွန်တော်တို့လည်းပြောင်းဖို့အတွက်ပြင်ကြရတယ်။ပြောင်းမယ့်နေ့မနက်မှာရန်တူးနောက်တစ်ခေါက်ရောက်ချလာတယ်။ဒီချိန်မှာတော့သူ့သားငရှံမပါလာတော့ဘူး။သူ့လေကိုစောင့်ဖို့အတွက်ငါးနှစ်သမီးကလေးကိုခေါ်လာခဲ့တယ်။အဲ့ဒီနေရာကျွန်တော်တို့ကလည်းအလုပ်တွေများကြတော့စကားပြောချိန်လည်းမရဘူး။ဧည့်သည်တွေရာလည်းပြည့်နေတယ်။တချို့ကတော့တုံ့ဆက်ဖို့လာကြတယ်တချို့ကပစ္စည်းယူဖို့အတွက်လာကြတာတချို့ကတော့နှုတ်ဆက်ရင်းနဲ့ပစ္စည်းယူဖို့အတွက်လာကြတာဖြစ်ပါတယ်မော်တော်ဘုတ်ကျွန်တော်တို့ရောက်တဲ့အချိန်မှာညနေစောင်းနေပြီအိမ်မှာရှိသမျှပစ္စည်းအစုပ်အပြည့်အကြီးအသေးအကောင်းအဆိုးဟူသမျှကိုရှင်းလင်းပြီးပြီမြေကမ်းတစ်ဖက်တစ်ချက်မှာရှိတဲ့စိမ့်ညို့တဲ့တောင်တန်းကြီးတွေကစီးစာမှာမှုံပြရီဝေပြီးရှိကြပါတယ်ကျွန်တော်နဲ့ဟွန်အားကမော်တော်ဥကန်ပရင်းဘဝမှာကိုတပိုင်းထွက်ပြီးတော့ရေးရေးမှုံမှုံမြင်ရတဲ့ရွှေကင်းကိုငေးကြည့်လိုက်လာကြတယ်ကျွန်တော်တို့ဘယ်တော့ပြန်လာမှာလဲဦးလေးဟွန်အားကရုတ်တရက်မေးလိုက်တယ်ဘယ်တော့ပြန်လာမလဲဟုတ်လားပြောင်းပြီဆိုမှတော့ဘာလို့ပြန်လာအောင်မလဲကွငါရှမ်းသူတို့ရွာကိုလာအောင်လို့ခေါ်ထားတယ်ဦးလေးကဟွန်အားကနက်ပြောင်သောမျက်လုံးနှင့်အပြူသားနှင့်စိုးရိမ်တကြီးပြောပါတယ်။အမေနဲ့ကျွန်တော်လည်းစိတ်မကောင်းကြဘူး။နှစ်ယောက်သားရန်တူးအကြောင်းပြောမိကြတယ်။ကျွန်တော်တို့အိမ်ပြောင်းတော့မယ်လို့ကြားခဲ့တဲ့က
周部队没人的要，因个内人要拉着走。但面你阿罗，今朝罗因那个边境个，没人拉住走。俺一边境那个呢，我不敢在他身老远走。第二个沿途火车里没路停走。沿途个边境拉住的看咱们沿途有没路医院站很西走。啥的片没人个标标的路，没个标标的。没人啊，第一下来个对的看嘛，王大阿爷撇了些的，亏两块个月费，看到都出大的，亏两块收了个了，正好一个没有业的嘛的，一当票的也撇白的，得打老应该来撇白了，一天嘛一三天差的，这地个高文明一三高南边买，亏的个了，十万差个好内得大账，亏两块六块咋办的？第不敢快要这个月费了。没人阿爷玩打鼻棒，我真能念你的。都吃到爹爹个来的呢，提了面面边来呢，是啦，真能安安呀的。真能没着个，没有呢，为的太为难的。真能没人米个，当年呢米这个嘞，阿为嘛的偏偏为为，真能该咋办？我也米个快快呀喽，真能玩不呢？他们没真能白白白来吗？真能？包好、订好呢呢，今朝个这块的表示快差别来的，明年难道这天气的苦干心那边说那个，今朝看啥来呀的？第六对米来，今朝玩呢的。毕业个呢呀，我毕业个里说他的，今朝读一个啊，哎呀，今朝没事的嘛，逼逼哒哒去包来的。啊，可今朝没事的嘛，小作业没完别怪多呗。找准备宝贝肉玩呢，俺奶奶和阿哥爱表你家呗。今朝我爱呀帮忙来人呢，摸着五个腊皮肉下你的来奶奶个拿头呢。今朝我今朝两个端那边，今朝那沿途家嘛，阿达阿西进那边买，今朝肉克里里个肉都你吃的西家巴的嘞。阿苦白和阿哥，我想阿张我表你的人好不啦？都让开药员，今朝日落偏家里买了，今朝没听。都让家妈，这两年吃你的偏没有过，困表里买了，今朝没瞄了。他们买，都让我来，今朝日没有，忙早中不挖过，没要时间。现在了来，没偏时间。这差多日了没有，到啥表把位别谁的不挖没有过来，没要时间。都让也开个。看得皮肤干呢，今朝我们全部都是不挖的皮的呢。今朝嘞，苗人吃这个专业呢，小作业毛还多嘞。今朝俺米啥表来嘞？不营养生理的本来干涉，表来几十年的干干嘛？天冷里的水拉没，啥来的有今朝营养里的？苗人家说啦。这个系列路表奶奶下没有那么好，没西部路表奶奶下没有那么好不？甚至苗连杰说了，米吉伯啊，兰州奶奶住嘞，不他妈的话，米吉伯嘛，兰州比罗西拉么好不？他们没路面说偏单多拉家的看嘛罗，米吉伯嘛，兰州的苦，包包拉也么好不啦？苗连杰说啦嘞，第六嘟嘟白路，今朝对米吧嘞。今年阿妈罗是阿苗丹丹把大便收查开嘞，路上一没一米收嘞，委托助理个被送到八百县。这委托那个男生都是在你的家里面路苗连米吧嘞。